စေကလမဟာမျိုးသားတွေအတွက်ဒီလိုမျိုးဆိတ်ဆွမ်းထပ်ပါတယ်။စေကလမပင်ဟာမြန်မာရိုးရာဆေးပညာမှာနှစ်ပေါင်းများစွာကတည်းကလူများရဲ့ယုံကြည်အားထားမှုကိုရရှိခဲ့တဲ့အပင်တစ်မျိုးဖြစ်ပြီးတော့သူရဲ့ဆေးဘက်ဝင်စွမ်းရည်တွေကတကယ်ကိုမှအမခံပါ။သူ့မှာခန္ဓာကိုယ်အတွက်ကိုအထူးကောင်းမွန်တဲ့ဂုဏ်သက်သီးများစွာကိုပိုင်ဆိုင်ထားတာပါ။ပထမအဆုံးအနေနဲ့စေကလမဟာလည်းခန္ဓာကိုယ်အတွင်းအပူရှက်တာကိုထိရောက်စွာတက်တာစေနိုင်တဲ့အာနိသင်ရှိပါတယ်။အထူးသဖြင့်ကတော့ပူပြင်းတဲ့ရာသီဥတုမှာကိုယ်တွင်အပူခြင်းမြင့်တက်ပြီးတော့အပူရှက်ခြင်းဖျားနာခြင်းစတာတွေခံစားရတဲ့အခါစေကလမကအပူကိုငြိမ်းအေးစေတဲ့တဘာဝစွမ်းအင်ကြောင့်အလွန်ကုန်မှအသုံးဝင်ပါတယ်။ဒါပြင်ကမှစေကလမဟာလည်းအမျိုးသားတွေရဲ့ကျန်းမာရေးကိုလည်းအထူးကိုမှအထောက်အကူပြုပါတယ်။သူကတော့အမျိုးသားတွေရဲ့စွမ်းဆောင်ရည်ကိုမြင့်တက်စေနိုင်တယ်လို့လည်းသိရပါတယ်။ခန္ဓာကိုယ်ရဲ့ဇီဝကာမဖြစ်စဉ်တွေကိုပံ့ပိုးပေးပြီးတော့ကျန်းမာကြံ့ခိုင်စေဖို့ပုံမတက်ကြွလန်းဆန်းစေဖို့နဲ့အထောက်အကူပြုတာကြောင့်အမျိုးသားကျန်းမာရေးအတွက်အဖိုးတန်တဲ့တဘာဝဆေးစွမ်းတစ်လက်ပါ။ဒါပေမဲ့မကသေးပါဘူး။စီလန်ကြောင်းဆိုင်ရာပြဿနာတွေကတစ်ခုဖြစ်တဲ့စီမထိန်နိုင်တဲ့ဝေဒနာတွေကိုလည်းကာကွယ်ပေးနိုင်တဲ့အစွမ်းသက်သီလည်းစေကလမမှာရှိလို့နေပါတယ်။ဒါဟာလည်းအသက်ကြီးတဲ့သူတွေနဲ့စီလန်ကြောင်းအားနေတဲ့သူတွေအတွက်အလွန်ကုန်မှအသုံးဝင်တဲ့အကျိုးကျေးဇူးတစ်ခုပါ။ကျန်းမာရေးအပြင်အလားပါအတွက်လည်းစေကလမကအများကြီးအကျိုးပြုပါတယ်။သူကတော့အရေပြားနဲ့အလားပါအတွက်လည်းအထူးအကျိုးပြုပြီးတော့အရေပြားကိုနုညံ့ချောမွေ့စေကအသားရည်ထိခိုက်မှုတွေကိုလည်းလျှော့ပါစေနိုင်ပါတယ်။အထူးသဖြင့်ကတော့စေကလမမှုတ်ကိုရေနဲ့ဖြောပြီးတော့မျက်နှာဒါမှမဟုတ်ရင်ခန္ဓာကိုယ်မှာလိမ့်ကျက်ပေးမယ်ဆိုတော့ဖြင့်အသားရည်ကိုကြည်လင်ဝင်ပါစေပြီးတော့ဆုပ်ပြည့်စေပါတယ်။အမျိုးသမီးတွေအတွက်ဆိုရင်လည်းပဲစေကလမဟာရှင်သားဖွံ့ဖြိုးစေဖို့အထောက်အကူပြုနိုင်တယ်လို့ဆိုပါတယ်။ဒါဟာလည်းဟော်မုန်းစနစ်ကိုထိန်းညှိပေးနိုင်တဲ့စေကလမရဲ့ထူးခြားတဲ့အစွမ်းကြောင့်ဖြစ်နိုင်ပါတယ်။မတော့ချင်ဘူးဆိုရင်လည်းညမအိတ်ခင်ရှင်သားမှလိမ့်ကျက်ပေးုံနဲ့လေးပတ်အတွင်းတိတသားလေးကိုမှဖွံ့ဖြိုးလာတာကိုတွေ့နိုင်မှာပါ။အစာချေစနစ်ကိုကြည့်မယ်ဆိုရင်လည်းပဲစေကလမကအရေးပါတဲ့အခန်းကဏ္ဍကနေကိုပါဝင်လို့နေပါတယ်။သူ့မှာအမြင့်တဲ့ကျွဲဝါစွာပါဝင်တာကြောင့်ဝမ်းချုပ်တာကိုတက်တာစေပြီးတော့အစာချေစနစ်ကိုလည်းပုံမှန်လေပတ်အောင်လို့ကိုကူညီပေးပါတယ်။အမြင့်တဲ့ကတော့ဦးလန်းကြောင့်လှုပ်ရှားမှုတွေကိုကောင်းမွန်စေပြီးတော့ဝမ်းမှန်စေဖို့အထောက်အကူပြုပါတယ်။အထူးသဖြင့်ကတော့မိဖွားပြီးစားမိကနေအတွက်ဆိုရင်လည်းပဲစေကလမဟာအထူးကိုမှတင်တော်ပါတယ်။သူကတော့မိဖွားပြီးစားခန္ဓာကိုယ်နလန်ပြန်ထူဖို့တွေးတာတက်စေဖို့နဲ့နှိုးထွက်တိုးစေဖို့ကိုအကျိုးကျေးဇူးများစွာကိုပေးစွမ်းနိုင်ပါတယ်။စေကလမကိုပုံစံမျိုးစုံနဲ့အသုံးပြုနိုင်တာပါ။ချောင်းဆူရာနဲ့ဖျားနာတာတွေကိုတက်တာစေဖို့စေကလမကိုရေနဲ့ဆင်ပြီးတော့တောက်တုံနိုင်ပါတယ်။ဒါအပြင်ဝမ်းလျှောတာတွေကိုလည်းတက်တာစေဖို့စေကလမကိုတုံနိုင်ပါတယ်။စေကလမရဲ့နောက်ထပ်အရေးကြီးတဲ့အစွမ်းတစ်ခုကတော့တွေးတင်တကြားတက်ကိုထိန်းညှိပေးနိုင်တာပါ။ဒါကြောင့်မလို့စီယိုယောဂရှိတဲ့သူတွေအတွက်တွေးတင်တကြားတက်ပုံမှန်ဖြစ်အောင်ထိန်းသိမ်းရမှာအထူးကုန်မှတင်တော်ပါတယ်။ဒါအပြင်ကင်ဆာကြိတ်တွေမဖြစ်အောင်လို့ကာကွယ်ပေးနိုင်တယ်လို့လည်းယုံကြည်ကြပြီးတော့ကိုခံအားစနစ်ကိုမြင့်တင်ပေးနိုင်တဲ့အစွမ်းသက်သီတွေလည်းသူ့မှာပါဝင်လို့နေပါတယ်။ဒါပေမဲ့စေကလမနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့တတိထားတဲ့အချက်လေးတစ်ခုတော့ရှိပါတယ်။စေကလမကိုစားသုံးမယ်ဆိုတော့ဖြင့်ရေကိုလုံလောက်တဲ့ပမာဏနဲ့ဆင်ပေးဖို့တော့လိုအပ်ပါတယ်။စေကလမဟာရေကိုဆက်ယူနိုင်တဲ့အစွမ်းသက်သီရှိတာကြောင့်လုံလောက်တဲ့ရေနဲ့မစိမ့်ထားဘူးဆိုတော့ဖြင့်အစာချေလမ်းကြောင်းထဲမှာပွာလာတာမျိုးဒါမှမဟုတ်ရင်ဥပိ္ပဒါမျိုးတွေလိုဖြစ်နိုင်ပါတယ်။ဒါကြောင့်မလို့အသုံးပြုရမယ်ဆိုတော့ဖြင့်ရေကိုတေချာဆင်ပြီးတော့မှစားသုံးသင့်ပါတယ်။ကဲဒါဆိုတော့ဖြင့်စွမ်းဆောင်ရည်တိုးကျင်တဲ့ညီကိုတွေနဲ့ကိတ်ချင်တဲ့မမတွေအတွက်ကတော့စေကလမကိုသုံးကြည့်ကြဖို့ကျွန်တော်ကတော့အကြံပေးလိုက်ပါရစေ။ဒါနဲ့ကျွန်တော်ရဲ့ Unformia Facebook page ကနေပြီးတော့တင်ဆက်ပေးနေတဲ့ဗီဒီယိုတွေကိုတခြားသော page နဲ့ platform တွေမှာပြန်လည်ပြီးတော့ကူးယူတင်ခွင့်ပေးမှာမဟုတ်ကြောင်းကြိုတင်ပြီးတော့သတိပေးပါရစေ။အားလုံးပဲစိတ်ချမ်းသာကိုယ်ကျန်းမာကြပါစေခင်ဗျာ။